စပယ်တောင်တရုတ်တွင်တခုသာလက်ရှိမှာမဲပေးသိမ်းကျဲလုပ်ငန်းကိုစနစ်တကျလှုပ်ဆောင်နေပြီးတခြားသောတရုတ်တွင်စီမံကိန်းများဟာလုပ်ငန်းဆောင်ရွက်ဆေးဖြစ်တယ်လို့တရားစတာနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာရဲမြင့်စွေကပြောပါတယ်။ အခုလချောရဲကကျင်းပါတယ်အမျိုးသားလွတ်တော်အစည်းအဝေးမှာကရင်ပြည်နယ်မဲဆန္ဒနယ်အမှတ်တမအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးစောမိုးမြင့်ခေါ်ဆင်မျိုးတွေကမေးမြန်းခဲ့တဲ့မေးခွန်းကဒုတိယဝန်ကြီးဒေါက်တာရဲမြင့်စွေကအခုလိုထည့်သွင်းပြကြခဲ့ပါတယ်။မိမြန်းနဲ့မေးခွန်းပါတပ်ထုတွေမြန်းနဲ့လက်ရှိအနေနဲ့ကတော့ကျွန်တော်တို့မိုင်းပိတ်သိမ်းခြင်းလုပ်ငန်းဆောင်ရွက်နေတဲ့စပယ်တောင်တပ
င်းအစီအမံများအတိုင်းပိတ်သိမ်းဆောင်ရွက်သွားမည်ဖြစ်ပါကြောင်းရှင်းလင်းပြကြားပါတယ်မေဂမာပါဝင်တဲ့တက်တူတွင်များဟာအမှတ်တင်တဲ့အမှတ်နဲ့တက်တူတွင်လုပ်ငန်းများရဲ့ကြီးကြပ်မှုနဲ့ဓာတ်တက်တူအကြီးစားထုတ်လုပ်မှုလုပ်ငန်းများဆောင်ရွက်ခဲ့ပြီးနေဆောင်ရွက်ဆဲတက်တူတွင်များဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးမုံရွာခရိုင်စာလင်ကြီးမြို့နယ်နဲ့ရင်းမပင်မြို့နယ်များမှာရှိတဲ့စပယ်တောင်၊ကျေးစင်တောင်ဒေသမြေအေဒီယာ 9623.996 ဧကဟာ2011ခုနှစ်ဇန်နဝါရီ3ရက်မှ2036ခုနှစ်ဇန်နဝါရီ2ရက်အထိတက်တန်း25နှစ်နဲ့ကျင်းနီတက်တူအကြီးစားထုတ်လုပ်ခြင်းလုပ်ငန်းကိုဆောင်ရွက်ကြည့်တာဖြစ်ပါတယ်။လက်ရှိစပယ်တောင်တက်တူတွင်ဟာဒူးဖော်ထုတ်လုပ်မှုပြီးစီးခြင်းကြောင့်တက်တူတွင်ပိတ်သိမ်းမှုစီမံချက်ကိုဩစတြေးလျနိုင်ငံကော်မဏီရဲ့ဂိုင်းလိုင်းများနဲ့အညီရေးဆွဲခဲ့ပြီးဖြစ်တယ်လို့ဒုတိယဝန်ကြီးကပြောပါတယ်။မြေအောက်တက်တူတွင်မိုက်ပိတ်သိမ်းတာနဲ့ပတ်သက်ပြီးဒုတိယဝန်ကြီးကအခုလိုဖြေကြားခဲ့ပါတယ်။မြေအောက်တက်တူတွင်မိုင်းတွေအတွက်ပိတ်သိမ်းတဲ့နေရာမှာတော့ကျွန်တော်တို့တက်တူဒူးဖော်ဂျိန်ထွက်ရှိလာတဲ့စွန့်ပစ်ကြောက်တွေကိုစနစ်တကျစုပုံထားပြီးတက်ထုတွင်ပိတ်သိမ်းချိန်မှာတူးဖော်ခဲ့တဲ့လှိုင်းများအတွင်းသို့ပြန်လည်မြေဖို့ခြင်းမြေပြိုခြင်းမြေကျူညင်းများမရှိစေရေးစီမံဆောင်ရွက်ခြင်းနဲ့လိုအပ်တဲ့ကာလတည်းစောင့်ကြည့်စစ်ဆေးခြင်းတို့စတဲ့အစီအမံတွေဆောင်ရွက်ရမှာဖြစ်ပါတယ်။တက်ထုတွင်ပိတ်သိမ်းမှုနဲ့ပြန်လည်ထူထောင်မှုရန်မုံငွေထားရှိရန်အတွက်လည်းဝန်ကြီးဌာနကနေပြီးတော့မှ9ရက်9လ2019မြေဆွဲပါစာနဲ့သက်ဆိုင်ရာဥစည်းထာနာလုပ်ငန်းများတို့တည်းကျွန်တော်တို့ညွှန်ကြားထားပြီးဖြစ်ပါပဲမြန်မာတက်တူတွင်နေဥပဒေ185နဲ့နေဥပဒေ186များမှာတက်တူတွင်လောက်ကပ်ပိတ်သိမ်းခြင်းများအတွက်ဓာတ်တက်တူအကြီးစားထုတ်လုပ်ရန်ခွင့်ပြုမဲ့ရရှိသူကဆောင်ရွက်ရမယ့်တာဝန်များကိုလည်းဖော်ပြထားရှိကြောင်းနဲ့နှစ်ဖက်သဘောတူစာချုပ်ချုပ်ဆိုရာမှာတက်တူတွင်လောက်ကပ်ပိတ်သိမ်းခြင်းအတွက်တရားအခမ်းတစ်ခုအနေနဲ့ထည့်သွင်းပြီးချုပ်ဆိုဆောင်ရွက်လျက်ရှိကြောင်းဒုတိယဝန်ကြီးကပြောပါတယ်